မန္တလေးတိုင်းဒေသကြီးမိုးကုံမြို့နယ်ပြညာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုခြေပြုဗဟိုဌာန Community Center ခန်းမတွင်မတ်လ16ရက်နေ့မွန်းလွဲ3နာရီချိန်ကအခြေခံတရုတ်ဘာသာစကားနှင့်အင်္ဂလိပ်စာ Grammar သင်တန်းအခမဲ့ဖွင့်လှစ်ခဲ့ကြောင်းသိရပါသည်။ရှေးဦးစွာမိုးကုံမြို့နယ်ပြညာရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနဦးစီးရရှိဒေါ်ကြည်ကြည်နွဲကကျောင်းသားကျောင်းသူများຫນွေရသည့်ကျောင်းပည့်ရက်အတွင်းအချိန်ကိုအကျိုးရှိစွာအသုံးချတတ်စေရန်အင်္ဂလိပ်စာဘာသာရပ်အားကျွမ်းကျင်စွာရေးတက်ဖတ်တက်စေရန်နှင့်ဗတ်စုံဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်၍ဖွင့်လှစ်ရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ကြောင်းသိရပါသည်။ဆက်လက်ပြီးအခြေခံတရုတ်ဘာသာစကားကိုသင်ကြားပေးမီသင်တန်းနည်းပြဒေါ်မီနီကတရုတ်ဘာသာဘီတရာတရုတ်တန်မျိုးစာတရုတ်စာရေးနည်းအခေါ်ဝေါ်မိတ်ဆက်နည်းတို့ကို၎င်းအင်္ဂလိပ်စာဂရမ်မာကိုသင်ကြားပေးမည်သင်တန်းနည်းပြဒေါ်စန္နာရေးကအင်္ဂလိပ်တရားဝါစင်ငါရှင်မျိုးကြောင်းကို၎င်းစာတွေးလက်တွေ့သင်ကြားပေးခဲ့ကြောင်းနှင့်အဆိုပါသင်တန်းကိုမြို့နယ်အတွင်းရှိခြေခံပညာကျောင်းများမှကျောင်းသားကျောင်းသူ24ဦးတက်ရောက်ခဲ့ကြောင်းနှင့်သင်တန်းကာလမှာမတ်လ16ရက်နေ့မှဧပြီလ5ရက်နေ့အထိအပတ်စဉ်တနင်္လာနေ့မှတောက်ကြနေ့အထိအခမဲ့သင်ကြားပေးမည်ဖြစ်ကြောင်းသိရပါသည်။ဒီသတင်းကိုမိုးကုံမြို့နယ်ပြည်ချိုင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာဖြစ်ပါတယ်ရှင်။